ချစ်ခင်ရပါတော့မိတ်ဆွေများအားလုံးကိုကျွန်တော်တို့ရဲ့နွေဦး Family YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာအားလုံးကိုလည်းမင်္ဂလာပါလို့ကျွန်တော်ဖုံးမြတ်ထင်မှနှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာကျွန်တော်ဇာယိဆရာထုဆွေအောင်ဤညမိုးတောင်ထိတ်မှသဲဝင်ကလေးများဆိုတဲ့စာအုပ်ကိုအပိုင်း6နေဖြင့်ဆက်လက်ဖတ်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်နဲ့အတူအဆုံးထိလိုက်ပါနားဆင်ခံစားကြည့်တော်မူကြပါဦးခင်ဗျာညကတော်တော်လေးများသွားသဖြင့်မနေ့တွင်မထဘဲဆက်အိတ်နေသောကျွန်တော်အားထင်ကျော်ဦးကအတင်းအရမကျွန်တော်အခန်းထဲသို့ဝင်လို့သဖြင့်မနေ့10နာရီလောက်တွင်အိယာမထခဲ့ရလေတော့သည်ကျွန်တော်ကရင်ချေရင်ရှိငါသစ်တာဘူးကွန်အဟောင်းလေးတွင်မှဆေးလိတ်တို့ကိုထင်ကျော်ဦးကယူ၍မိညစ်ဖွာလိုက်ရင်မင်းပဲစဉ်းစားကြည့်ပါဦးကွာမောင်ကျော်ကငှက်ဖျားထလို့နောက်ဆုံးပါသာမဖြေလိုက်ရဘူးအဲ့ဒီတော့စာမှုပဲကြတာပေါ့ကျွန်တော်အခန်းတွင်ရှိတောက်ရီဥမရေဖြင့်မျက်နှာတစ်ပြီးဇက်ပုတ်ကိုရေဖြင့်ဆွတ်ကတစ်ဖြတ်ဖြတ်ရိုက်လိုက်သည်ပြီးမှမျက်နှာသို့ဘဝဖြင့်မျက်နှာကိုတုပ်လိုက်ပြီးဂရင်ဆွင့်တွင်ထိုင်ချလိုက်သည်ညကတန်ကြောင့်ခေါင်းတစ်ခုလုံးကိုက်ခဲနေသည့်ဖြင့်ထင်ကျော်ဥဤဇကကိုအတိမတ်ပြူချောင်းပြသည့်နေဖြင့်ဖြင်းညင်းစွာခေါင်းငိမ့်လိုက်ရင်ဤလီကွာဖြေမှမဖြေဖြစ်တာကြမှာပေါ့ကွာအဲ့ဒါဆန်းလားထင်ကျော်ဥကဆေးလေးတို့ကိုထိုးချေရင်ဆန်းလာကမောင်ကျော်စာမှုပွဲဖြေဖို့ဖောင်တင်ပြီးသားအဲ့ဒီတော့တရားဝင်ဖြေဆိုခွင့်ရှိတယ်။မောင်ကျော်စာမှုပွဲအောင်ရင်လည်းတရားဝင်အောင်ပဲ။ကြာရင်လည်းတရားဝင်ကြတယ်လို့မြို့နယ်ပညာရေးမှူးရုံးကသတ်မှတ်တယ်။ထင်ကျော်ဦးရဲ့ဇကားကိုတူတူနဲ့လိုရင်းပြောပါကွာ။ညကအရက်တော့တာညသွားလို့ငါကောင်းသိမ့်မကြည့်ဘူး။မူးချင်ချင်းကြီးဖြစ်နေတယ်။အေးတူတူနဲ့လိုရင်းပြောရရင်မနေ့ကလေးတန်းတွေအောင်စင်းထွက်တယ်။ငါတို့တက်ကင်မြောင်ကျောင်းကတူရဲတော့လေးတန်းကျောင်းသားမောင်ကျော်စာမှုပွဲကြတဲ့အတွက်တယောက်တည်းရှိတာ။တယောက်ထဲကြလို့လေးတန်းကိုရာနှုန်းပြည့်ကြတဲ့ကြောင့်အဖြစ်သတ်မှတ်ခံရတယ်ကွ။တပတ်တွင်ထုချီလွှာတင်ရမယ်လို့မြို့နယ်ပညာရေးမှူးရုံးကစာထွက်ထားတယ်ကွ။ကျွန်တော်ကောင်းသည်ခြားကြလဲအောင်မူးသွားလေတော့သည်။ဘာကွာထင်ကျော်ဦးရ။တယောက်ထဲရှိတာကိုတယောက်ထဲကြလို့ရာနှုန်းပြည့်ကြတဲ့ကြောင့်လို့သတ်မှတ်တယ်ဟုတ်လား။ဤကွာတယောက်ထဲရှိတာတောင်မှအဲ့ဒီတယောက်အောင်လိုက်ရင်လေးတန်းကိုရာနှုန်းပြည့်အောင်တယ်ဆိုပြီးဂုံပြုတ်ချင်မှပြုတ်လိမ့်မယ်။အခုတော့ရာနှုန်းပြည့်ကြတယ်လို့သတ်မှတ်ပြီးထုချီလွှာတင်ခိုင်းနေတယ်ဗျာ။ဟာကွာဒီတရင်ကငါတို့အပေါင်းအသင်းတွေကြားသွားရင်တော့ငါတို့တွေကောင်းကောင်းကြီးအဟားခံရတော့မှာပဲဘယ်နဲ့ကွာအလုံးမရှိလို့ကြောင်းစရာသွားလုံပါတယ်ရာနှုံးပြည့်ကြတဲ့ကြောင်းလို့အသက်မှတ်ခံရပြီထုချေလွာတင်ရတော့အောင်အသင်အပြကောင်းတဲ့ဆရာတွေလို့တော့အပြောခံရတော့မှာပဲရှက်တယ်ကွာရှက်မနေနဲ့ဟိုကောင်မောင်ကျော်ဖြားပြီးမဖြေပြစ်လို့ကြတာပါလို့ပညာရေးမှုကိုသွားပြောမယ်ကွာမင်းသိတဲ့အတိုင်းပဲပညာရေးမှုကငါတို့တွေ၈တန်း၉တန်း၁၀တန်းမှာစတင်ခဲ့တဲ့ငါဆရာအရင်ကြီးရှင်းရှင်းပြောရရင်ဆရာကြီးကငါတို့တွေကိုငယ်နိုင်ပဲဆဲဆူလှုပ်လိုက်လို့ကတော့ငါမျက်နှာဘယ်လိုထားရမှမသိပါဘူးလာစမ်းပါကွာကြောက်မနေနဲ့အရင်ကသူကဆရာငါတို့ကတပည့်ဟောအခုသူကပညာရေးမှုငါတို့ကသူ့လက်အောက်ကကျောင်းဆရာတွေဆိုတော့ဆရာရင်တကာရင်တွေပဲကွာမတကာလက်ရင်းဆန်းနာနာအဖွက်ခံရုံထက်ဘာပူလာမှလဲလာသွားစို့ညညာရင်မှုကကျွန်တော်တို့နှစ်ယောက်ကိုကြည့်၍ပြုံးလိုက်ရင်လေးတန်းတွေစာမှုပွဲဖြေတဲ့မှတ်တမ်းငါတို့ရုံးကိုရောက်ပြီးသားပါကွာမောင်ကျော်ကဆေးကမ်းမှဖြေတယ်နောက်ဆုံးနေ့မှာအဖျားတက်နေလို့မဖြေပြစ်လိုက်ဘူးဒါကြောင့်စာမှုပွဲကြတာငါတို့သီးပြီးသားပဲဒါပေမဲ့ရုံးရဲ့လှုပ်ထုံးလုံနည်းအရာမင်းတို့တွေထုချီလွာတော့တင်ရမှာပဲဘာမှမခက်ပါဘူးကွာစရေးလေးစီမှာရှောက်လာစာရွက်တောင်းပြီးတခါတည်းတင်သွားလိုက်ကျွန်တော်တို့လည်းပညာရေးမှုရုံးကမ်းမှထွက်လာပြီးစရေးလေးထံလာခဲ့သည်စည်လေးကအပြင်ခဏသွားသဖြင့်စောင့်နေစဉ်တမျိုးနယ်လုံးရှိမူလာတန်းကျောင်းမှဆရာဆရာမများဆန်ထုတ်ရန်စာအုပ်ထုတ်ရန်ငွေပေးငွေယူကိစ္စလုပ်ရန်တဖွဲ့ဖွဲ့ရောက်ရှိလာကြပြီးကျွန်တော်တို့နှစ်ယောက်ကိုမြင်သွားသဖြင့်စကြနောက်ကြရေမောနေကြသည်မှာကျွန်တော်တို့နှစ်ဦးမျက်နှာဘယ်လိုထားရမှန်းမသိတော့ပါစိတ်တွင်းမှာတော့ပေးဖြစ်တုံးတော့ခံအုံးပေါ်ကွာသူဖြစ်မှငါအကြောင်းသိစေရမယ်ဟုစောင်းချုံအတွင်းမှလက်သည့်ပြနေရတော့သည်နောက်ဆုံးတွင်စရေးလေးကိုမဆောင်နိုင်တော့သဖြင့်တွေ့သည့်ရှောက်လာစာရွက်အလွတ်ကိုယူ၍ပညာရေးမှုရုံးကန်းသို့ပြန်သွားလိုက်သည်ဆရာကြီးထုချီပါကျွန်တော်တို့ဘယ်လိုရေးရမလဲခင်ဗျရော့ဟောဒီပုံစံကိုကြည့်ရအကြောင်းအရာပိုင်းမှာကငှက်ဖျားမိပြီးဖျားနေလို့မဖြေပြစ်လို့ကြတာပေါ့ကွာနောက်နှစ်ဆိုဒီလိုမဖြစ်စေရပါဘူးဆိုပြီးရေးဩဒါနဲ့မင်းတို့တွေကြောင်းဆရာဆက်လို့အောင်မလားတရားဝင်ကြောင်းဆရာလုပ်မယ်ဆိုရင်တခါတည်းရှောက်လာတင်ခဲ့မင်းတို့ကိုဦးစားပေးဖို့ငါပြောပေးမယ်လောက်ကြမှာလားကျွန်တော်ဘာပြောရမှမသိဖြစ်နေစဉ်ထင်ကျော်ဦးကကျွန်တော်တို့နှစ်ယောက်အတင်အပြကောင်းလို့လေးတန်းတွေရာနှုံးကြီးကြတယ်ဆိုတဲ့အသတင်းကြီးကတမျိုးလုံးပြန့်နေပြီဆရာကြီးမောင်ကျော်မဖြေပြစ်လို့ကြရတာကိုသူတို့တွေသိအောင်တယောက်ချင်းလိုက်ရှင်းပြဖို့ကလည်းမဖြစ်နိုင်ဘူး
အဲ့ဒီတော့ကျွန်တော်တို့နှစ်ယောက်သိခါကြတယ်ပြောရမလားအရှုံးပေးရရောက်တယ်ပြောရမလားအဲ့ဒီလိုကြီးဖြစ်နေတယ်ကျွန်တော်ကတော့သိခါကြမခံနိုင်ဘူးအနိုင်နဲ့ပိုင်းရမှာကျင်းတ်မှာအဲ့ဒီတော့သိခါဆယ်ပြည့်အနိုင်နဲ့ပိုင်းရပါကလာမယ့်နှစ်မှာလေရန်ကိုတန်းလုံးကျွတ်အောင်အောင်တင်ပေးဖို့ပဲရှိတော့တာပဲဆရာကြီးကျွန်တော်တို့နောက်တစ်နှစ်လုံအောင်ပဲဒါပေမဲ့ဖြစ်နိုင်ရင်ဆွဲခန့်ပဲလုပ်ချင်တယ်ဆရာကြီးရဲ့ပညာရေးမှူးကပြုံပြုံကြီးခေါင်းငိမ့်လိုက်ရင်ဒါမှငါတပီးကွာယောက်ျားဆိုတာမျိုးကဘယ်အရာမဆိုတော်ယုံဇွဲတတ်တိနဲ့အလျှော့ပေးရထုံးစံမရှိဘူးကွာတရားတော်နီလန်းနဲ့အနံယူရဲမှယောက်ျားပိသားတာအယိုးကြီးကြီးအကြီးခန်းခန်းလေးရန်ကိုတန်းလုံးကျွတ်အောင်အောင်ကြိုးစားပြီးတော့လိုအပ်တဲ့အကူအညီကိုလည်းပြောငါပေးမယ်ဒါပေမဲ့နေပါဦးမင်းကဘာပြုလို့ဆွဲခန့်လုပ်ချင်ရတာလဲငါတို့ယုံကတရားဝင်ရောဆွဲခံရောကြောင်းစရာတွေခန့်ဖို့ရှိတော့တခါလေကြုံတော့တရားဝင်လုလိုက်ပါလားကွာလုတဲ့တဲ့နှစ်ရလဲနဲ့လားကွာကျေးဇူးတင်ပါတယ်ဆရာကြီးဒါပေမဲ့လာမယ့်နှစ်ပြည့်ရင်ကျွန်တော်ကဆက်ပြီးလုချင်မှလုတော့မှာအဲ့ဒါကြောင့်ပါကောင်းပြီလေမင်းသဘောတိုင်းပေါ့ငါအနေနဲ့ကတော့တရားဝင်ကြောင်းစရာဖြစ်စေချင်တာပဲဒါနဲ့နေပါဦးထင်ကျော်ဦးကကြီးပဲပြောနေတယ်မင်းကရောဘာလို့မှလဲထင်ကျော်ဦးဆရာကြီးပြောသမျှကိုပါဇက်အဟောင်းသားနဲ့နားထောင်နေတော့ကျွန်တော်ဒီဆရာကြီးကရုတ်တရက်ကြီးမိလိုက်သဖြင့်ဘယ်လိုဆုံးဖြတ်၍ဘာပြောရမှန်းမသိဘဲဖြစ်နေစဉ်ရဲဝင့်ပြတ်သားစွာဆုံးဖြတ်ချက်ချထားသောထင်ကျော်ဦးဤစူးရှာသည့်မျက်လုံးစုံကိုမြင်လိုက်ရသဖြင့်ကျွန်တော်မှအားကြမခံကျင်စိတ်ဖြစ်ပေါ်လာ၍ဆရာကြီးရှိတွင်ရင်ကိုကော့၍ခေါင်းကိုမော့ကာတိရပြတ်သားစွာအဖြေပေးလိုက်သည်သူ့အတိုင်းပဲဆရာကြီးမကွေးတိုင်းအစွန်းဆုံးရခိုင်ရိုးမတောင်ကြီးနားတွင်ကပ်လျက်တည်ရှိသောစကားပြောလျင်တနှင့်တကိုလွယ်မှားစွာပြောထပ်သောတကယ်မြောင်ဆိုသည့်ရွာကလေးတွင်အင်ဂျီ40ကျော်နှင့်မူရာတိုင်းကျောင်းတစ်ကျောင်းရှိပါသည်မိယုဖလာလေယာစိုက်ခင်းနှင့်တောင်ယာလုပ်ငန်းကိုသာအဓိကထား၍လုပ်ကိုင်ကြသောရွာသူရွာသားပေါင်းသည်ဥပုပ်နေမအပကျန်ရည်များတွင်နေစဉ်လိုလိုမနှက်မုံမလင်းခင်မှထား၍တနေ့ကုန်နေဝင်မုတ်ချုပ်တဲ့အထိဒေါ်ရဲတောင်ထဲတွင်လုပ်ငန်းဝင်တို့ဝင်နေကြရသဖြင့်ရွာအတွင်းတွင်တက်ကြီးရွယ်အိုများသာကြံရှိခဲ့သလိုရွာစီရုပ်ပြင်ဘက်ကက်လျက်တည်ရှိသောကျွန်တော်နှင့်ထင်ကျော်ဦးတို့၏အခြေခံပညာမူရာတိုင်းကျောင်းကလေးအတွင်းတွင်မတော့အသက်၅နှစ်ပြည့်၍တရားဝင်လက်ခံထားသောတငယ်ရမ်းမှ၄ရမ်းအထိကျောင်းသားကျောင်းသူ60ကျော်နှင့်ကျောင်းခေါ်ခြင်းကာကြီးစည်ရင်ကျောင်းမှတ်ပုံတွင်ခစည်ရင်မသွင်ရသေးသောမိဘဆရာအသင်းကြီးကျောင်းဝင်ကြီးပရိဘောဂကြီးဗာကြီးညာကြီးမှစ၍တောက်ရီအိုးဘိုးအထိမပေးရဘဲအလကားမတင်ဖရီနေသောတခါလေမှ၄နှစ်သားအထိအသက်မပြေသေးသောတရားမဝင်ကျောင်းသားကျောင်းသူ40ခန့်စုစုပေါင်းကျောင်းသားကျောင်းသူအင်အားတရားနိဗ္ဗာန်ခန့်သည်ဝါရွန်းတွင်အဖိတ်ဥပုပ်ဝါပတွင်စနေတနင်္ဂနွေမှစ၍ဒီဇင်ဘာဟောလီဒေးအောက်တိုဘာဟောလီဒေးဘာဟောလီဒေးညာဟောလီဒေးစသည့်တရားဝင်ကျောင်းပိတ်ရများကိုပင်အတိအမှတ်မပြုဘဲကျောင်းမှန်မှန်တက်စာမခက်ဟုသောဆောင်ပုဒ်ကိုလက်ကင်ထားပြီးတစ်နှစ်ပတ်လုံးကျောင်းပိတ်ရမရှိနေထွက်မှနေဝင်ကျောင်းသူရောက်ရှိနေရာယူစောကစားကြသလို၎င်းတို့၏အချစ်တော်ဖိုးဝါအာနီတိုက်ကောင်းတို့သည်လည်းကျောင်းပြည့်ရက်တရက်မှမရှိခဲ့ဘူးပဲထို့ကြောင့်လေရန်တန်းလုံးကျွတ်အောင်မြင်ရေးအတွက်ရည်မှန်းချက်ထားပြီးဖိဖိစီစီအာဂျိုမန်တက်တင် जा ပေးနေသောကျွန်တော်တို့ကျောင်းဆရာနှစ်ဦးမှကျောင်းသားကျောင်းသူများ၏ပညာရေးအတွက်ဇာကိုတင် जा ပေးရုံမကပဲညီသည့်မူဂျိုကျောင်းနီကလေရင်ကျောင်းများမှလက်ခံမည်မဟုတ်သောတခါလေမှသည်၃လနှစ်သားအထိအရွယ်ဆုံးစိုက်ဆုံတို့၏အပေါ့အလေးသို့မဟုတ်အခင်းကြီးအခင်းငယ်သို့မဟုတ်မယုံသည့်စကားချီသေးကိစ္စများကိုအစင်တာဝန်ယူနေရသည့်အပြင်၎င်းတို့၏အချစ်တော်များဖြစ်ကြသည့်ဖိုးဝတူပေါ်ဗိုက်ဘူးဟူသည့်ကြောင်သုံးကောင်အာနီနှင့်ကွန့်ညက်ဟူသောကြက်တူရွေးနှစ်ကောင်တို့နှင့်တိုက်ကောင်တို့အပေါင်းအပါရှစ်ကောင်တို့၏တကောင်နှင့်တကောင်ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးဘေးရန်ကင်းရှင်းစွာနေထိုင်ရေးမကျူးကျော်မဆွက်ဖက်ရေးစသည့်ဝတ္တရားများကိုပါနေစဉ်နှင့်အမျှထမ်းဆောင်နေရသည့်ဖြင့်စေရနာဝါဒနာအနစ်နာတိဟူသောအာစရိယတို့၏မူရင်နာသုံးနာပြင်အာနာရှာနာလေကြောင်းနာဟုသောနာသုံးနာပါပေါင်း၍နာ၆နာဖြင့်ပြည့်စုံရပေတော့သည်လေရန်ကြောင့်သာမောင်ကျော်မှာဇာမိဝဲမပြေသောကြောင့်သာဇာမိဝဲကြားကြရခြင်းဖြစ်သည်ဖြင့်လေရန်သင်္ကန်းစာများကိုသူအောက်တက်ကြည်သည်ထို့ကြောင့်ပင်နောက်မှသုံးတန်းအောင်၍လေရန်တက်လာသောကြောင့်သာသင်များသည်မောင်ကျော်ကိုမရှင်နိုင်ပေသင်္ချာတွက်တွက်စာချက်ချက်မောင်ကျော်သာအရင်ဆုံးပြီး၍အရင်ဆုံးရသည်ကျောင်းသားတင်များမှာမောင်ကျော်နှင့်ရှင်၍စာတင်လို့မဖြစ်နိုင်တော့ပေ။ထို့ကြောင့်မောင်ကျော်နှင့်ကျောင်းသားတင်များကိုခွဲကာစာတင်ရပြီတော့သည်။ယခင်ကတငယ်ရမ်းမှ၄ရမ်းအထိအတန်ခွဲ၅ခုသာရှိခဲ့၍ယခု၄ရမ်းကို၂တန်းခွဲတင်ခြင်းကြောင့်အတန်ခွဲ၆ခုဖြစ်သွားသည်။
ကျွန်တော်တို့ចောင်းសៀន2ឧបမာမနိုင်မနှင်းទិញရលីတော့ကျွန်တော်တို့ចောင်းမှចောင်းលើតាម៉ងពុမှလည်းအလုတ်များတော့ទីအားတိုင်းတငယ်ရန်ကိုကူတင်တော့ကြောင့်အဆင်ပြေပါသည်ကျွန်တော်တို့ဇာတင်ကောင်းနေစင်မှာပင်တခွေရင်းရွာမှဆရာဘတ်ကြီးရောက်ရှိလာပြီးကဲတက်ကင်မြောင်ចောင်းសៀនလေးတွေမနက်ဖြန်ခါးဆက်ចောင်းសៀនခင်မောင်ဝင်းမြို့ကိုစာအုပ်ထုတ်အောင်တွားလိုက်မယ်ဒီចောင်းကခွဲတန်းရမယ်ဗလာစာအုပ်တွေနဲ့ပုံနှိပ်စာအုပ်ခဲရန်ပြည်ရန်ဘိုးတွေငွေတွေတခါတည်းပေးလိုက်လေခင်မောင်ဝင်းစုပြီးထုတ်လာခဲ့လိမ့်မယ်ထင်းကျော်ဦးကခေါင်းကုပ်ရင်ကျွန်တော်လဲစာအုပ်ဖုံးငွေတွေတောင်းခိုင်းလိုက်တာကလေးတွေမိဘတွေကဘာပြောတယ်မှတ်တယ်လဲဆရာဘကြီးရဲ့စာအုပ်ဖုံးကြတဲ့ငွေနဲ့တန်ဖိုးချင်းညီတဲ့စပါးတို့နှံ့တို့ဝါတို့ကိုယူပါလို့လာပြောတယ်ဗျကျွန်တော်ကအဲ့ဒီစပါးတွေနှံ့တွေဘယ်နေရာမှာသိမ့်ပြီးဘယ်လိုသွားရောက်ရမှာလဲဗျအဲ့ဒါကြောင့်အခုထိမကောက်ရသေးဘူးဆရာဘကြီးကတဟဲဟဲရဲ့ရင်အဲ့ဒါဆိုရင်လေဆရာတို့နှစ်ယောက်ရဲ့လက်ကနဲ့စိုက်ပြီးထုတ်ယုံပဲရှိတော့တာပေါ့ကျွန်တော်လဲစည်ရင်စာရွက်ကလေးကိုယူရင်းကျောင်းစဖွင့်ကလေးကကျွန်တော်နဲ့ထင်ကျော်ဦးပဲဒိုင်ခံပြီးစိုက်ပေးနေရတာများလာပြီဗျပြီးခဲ့တဲ့ဘက်ကဆိုအကစားကြီးတွေမြို့နယ်ပညာရေးမှူးရုံးကကောက်ခိုင်းတယ်လေအဲ့ဒါလဲကျွန်တော်တို့စိုက်ရတာပဲနောက်ကြီးကျောင်းဖွင့်စာမှာလိုတဲ့ရေအိုးတောက်ရေခွက်ကအစကျွန်တော်တို့ကြီးစိုက်နေရလို့အင်ကိုတောင်ငွေပြန်မှားရမလို့ဖြစ်နေပြီဗျအခုလဲစာအုပ်ဖိုးတွေစိုက်ရမှာဆိုတော့ဒီလလက်ကလည်းကုန်ပါပဲကဲဆရာဘကြီးကောင်းသလိုသာကြည့်စီစဉ်ခဲ့တော့ဗျာဆရာဘကြီးကကျွန်တော်ထံမှစည်ရင်းစာရွက်ကိုယူလိုက်ရင်ဆရာလေးတို့စိုက်ထားတဲ့ငွေတွေရဲ့စည်ရင်းကိုဖိုးလေးဖိုးသစ်ကိုပေးတာထားလိုက်စိုက်ပျိုးရေးဘဏ်ကချင်းငွေတွေပေးအောင်လာလို့ရှိရင်ဖိုးလေးဖိုးသစ်ကအဲ့ဒီငွေတွေကဖြတ်ပြီးဆရာလေးတို့ကိုပြန်ပေးလိမ့်မယ်ကျွန်တော်တို့လည်းဒီလိုပဲစိုက်ထားရတာပဲအဲ့ဒီလိုမှငွေမစိုက်ထားရင်ဘယ်လိုလုပ်ပြီးစာအုပ်တွေထုတ်မလဲစာအုပ်တွေမရှိရင်ဘယ်လိုလုပ်ပြီးစာတင်မလဲဒါတော့ဒါပေါ့ဗျာကျွန်တော်တို့နှစ်ယောက်ကလည်းအခုနှစ်မှာဘယ်သူအိမ်မလိုက်မစားဘူးဆိုပြီးကိုဟာကိုချက်စားတာဗျရွာထဲမှာအသားငါးပေါ်ရင်တော့တရွာလုံးကလာပြီးဟင်းပေးကြပါရဲ့ဒါပေမဲ့နေတိုင်းအသားငါးကမပေါ်တော့ကျွန်တော်တို့လည်းအချောက်ချမ်းလေးကအစမြို့ကိုမှပြီးဝယ်ရတာဗျဟောအခုလက်ကကစာအုပ်ဖို့စိုက်ရမှာဆိုတော့အိမ်ကိုပဲလှမ်းမာရတော့တာပဲအိမ်ကတော့ဘယ်လိုထင်မလဲမသိဘူးကျောင်းဆရာလှုပ်ပြီးအိမ်ကိုငွေမထောက်တဲ့ပြင်ငွေတောင်လှမ်းမာသုံးတယ်ဆိုပြီးတော့ပေါ့ဗျာဆရာဘကြီးကပြုံးလိုက်ရင်အဲ့ဒီအတွက်တော့ဘာမှပူးမနေနဲ့ကျွန်တော်ပြောတဲ့အတိုင်းသာလုပ်ပထမဆန်ကိစ္စကိုဆရာလေးတို့မပူနဲ့ကျွန်တော်အိမ်မှာဆန်တွေအိတ်လိုက်ရှိတယ်လိုတလောက်သာယူနောက်ပြီးစီကလည်းနှမ်းစီစစ်စစ်စီစုံနဲ့ပွတ်ထားတဲ့စီတွေစင်အိုးလိုက်ရှိတယ်လိုတလောက်သာဟာဘယ်ကောင်းမလဲဗျဆရာကဘာမှမပြောပြီမဲ့ဆရာဇနီးကပြောနေပါမယ်ဗျနောက်ပြီးတော့အလကားလည်းမလိုချင်ပါဘူးအလကားပြေးတာမဟုတ်ဘူးဗျဆရာလေးတို့ပြန်ဆက်ရမှာလောလောဆယ်ပြန်မဆက်နိုင်လို့ပြောနေတာပေါ့ဆရာဘကြီးရဲ့ဟာဒီလိုလေဗျာသတင်းကြွရင်ဆရာလေးတို့ရဲ့ចောင်းသားမိဘတွေကစပါးတွေနှမ်းတွေနဲ့ကတော့မှာပဲဆရာလေးတို့မယူချင်ပါဘူးမလိုချင်ပါဘူးဆိုပြီးညှင်းနေပါအောင်အနည်းဆုံးစပါးတင်း20အစိတ်နဲ့နှမ်း3-4တင်းကတော့သူတို့ကအတင်းပေးမှာပဲအဲ့ဒီကြမှာပြန်ဆက်ပေါ့ဗျာနောက်ပြီးကျွန်တော်နဲ့ဆရာခမောင်ဝင်းနဲ့နှစ်ယောက်ပေါင်းပြီးကျမရန်5-6កောင်လောက်ဆရာလေးတို့ကိုပေးထားမယ်အဲ့ဒါဆိုစားစရာအတွက်ပူစရာမလိုတော့ဘူးနေဦးကျွန်တော်စီစဉ်လိုက်မယ်ဟေးတက်ကင်မြောင်ចောင်းကចောင်းသားတွေအကုန်လာစမ်းဆရာဘကြီးဤစကားတန်ကြောင့်ဝန်ကလေးထလိုက်ကြသည်မင်းတို့ဆရာတွေအသားငါစားကြင်ကြတယ်ကွာအဲ့ဒါအရင်ဆရာတုန်းကလိုရှာပေးလိုက်ကြနောက်ပြီးမင်းတို့ဆရာတွေကိုငါတို့ကကြက်ငားမလို့မင်းတို့လည်းငှားလိုက်ကြအောင်ဟုတ်လားဟုတ်ကဲ့ဆရာကြီးကျွန်တော်တို့ကျောင်းသားများနဲ့ဆရာဘကြီးဤအချီအချစကားများကိုနားမလဲသေးဖြင့်ဆရာဘကြီးကြက်ငားတယ်ဆိုတာဘာလဲဗျဒီလိုဗျသူတို့ကြက်တွေကကြက်မတန်းတကောင်ကိုဆရာတို့အင်ကိုလာပို့ထားလိမ့်မယ်ဆရာတို့အိမ်မှာမြဲသွားအောင်တပတ်လောက်တော့အစာကျွေးထားရမှာပေါ့ဆရာတို့အိမ်မှာအဲ့ဒီကြက်ကမြဲသွားပြီးဘယ်ကိုမှမသွားတော့ဘူးဆရာတို့အိမ်မှာပဲဥဥပြီးဆိုပါတော့အဲ့ဒီဥကပေါက်လာမဲ့ကြက်ကလေးတွေရဲ့တဝက်ဟာဆရာတို့အပိုင်ပဲသူတို့ပေးထားတဲ့ကြက်မာကြီးသားခွဲတယ်ဆိုတာနဲ့ကြက်ပေါက်တဝက်ကိုဆရာတို့ကယူကြံတဲ့ကြက်ပေါက်တဝက်နဲ့ကြက်မာကြီးကိုသူတို့ကိုပြန်ပေးလိုက်အဲ့ဒါကြက်ငားတာပဲဗျဒီကြားထဲမှာသူတို့တွေကဆရာတို့တွေအတွက်အသားငားတွေရှာပေးလိုက်မယ်ဘယ်လိုရှာပေးမလဲဆိုတာကိုတော့ဆရာတို့ကိုယ်တိုင်တွေ့မှာပဲဗျာပြောမနေတော့ပါဘူးဒါပေမဲ့ဆရာတို့ကိုသတိပေးထားရအောင်ပဲသူတို့ကဆရာတို့ကိုစားစေခြင်းတဲ့စေရနာနဲ့ယူလာခဲ့တာဆိုတော့ဆရာတို့ကသူတို့ရဲ့စေရနာကိုအလေးထားရမယ်မဟုတ်လားအဲ့ဒီတော့ဆရာလေးတို့မစားတဲ့အသားမကြိုက်တဲ့ဟင်းပါလာရင်လေသူတို့ရှိမှာတော့ပြုံးပြုံးရှင်ရှင်နဲ့ယူပေါ့နောက်ွယ်ရောက်မှမကြိုက်ရင်လည်းလွတ်ပြစ်ပေါ့ဗျာကဲကဲကျွန်တော်ခမောင်ဝင်းစီသွားလိုက်အောင်ပဲနောက်တနေ့မနေ့ကြောင်းပြန်တက်ချိန်တွင်တော့ကျောင်းသားပေါင်းပါကျွန်တော်ဇပွဲကုံရှေ့တွင်ဝိုင်းအောင်ရင်ဆရာ
Siapa tu jenol tu jual la, anjur ni macam siapa? Punji siapa? Jenol ni anjur ni gua tapi biji punji la ya, dagang ni entah siapa dagang si dah sahaja ni, sengaja kau kan gua jenol pihon biza tu le ya tapi, anjur tu apa? Ha, sahaja ni dia, jiji ni apa la? Minor ni belu pernah jalan lekwa. Jenol tu ni, ni aga gua ji pasai anjur orang ga, tu ni lek dua bi, ye la ke dah siapa? Pertama-tama orang dunia canggung dah mangsa ini apa saja, jenaruh nahu yang ada dengan temujuji apa dua di, mewah kemba gua, nausu melayu dua jalan no, siapa lalu ga, paham sahaja bula, tenjo uga pahamnya gua julaian, dayjai, ayanjai, aji jai mangjo ye, di paru gua siaruh entua bula bawang gua, ni kini canggung mah, tak simbi josa lain me, tole mah sahaja mana dah anjure pun dah no, pa, ngah Kau, lemui, bezonglong, miozong do darawaru ma, anzuere duen, nea yubi da pi nedi gu, tuya di. Jauh dari miaga, jenaruh gu sazai jen da pi, dulu miba ni gu mia dore down de dualin ma yu demu, lecuk gu gurain syabu yu de dua, jula ke jajim si di. Jenaruh male, dulu bela de miaga gu yu yu, lecuk gu cesa, lecuk gu dulu madi yang pi lubi cem mia pilu yin pi ben, acain dua de yu yu, gong song la ke di. Yang lain tu biasa yang suap pun, wen lah tu tinjau ugu mila ya tu pun. Jono di tadi orang tu sah dengan mah ya lagi tinjau na dua ka. Siapa ka ngaruh ugu korah, bagi sahre le. Ngapa malah be, mesti out he dua ro, ngaku mesti lah. Tinjau uga sebab be dua wen tanya. Mena ngan eh, jombi ye longa mesti be kiri tinjau pi ni lah, pungpung ka mesti ye lu deh gua. Ela jang ugu ni orang tu jang ka jang dah jang tu gong longu, pungpung jang gu lebih bah le. Pungpung ka. Pula pada dengan tuh mew dengan berehi, tapi mana ngan ayat dia yang rabu gua, jono ka kau ni lagi, yau kerja, biaya mesti berkeliru ni sah dini yara, jalan ro biaya jayen dong ma nilu nira bau malam di bu, di sini kau ni season tu kusi di leh gua, pungpung ka main bau malu miro, main dia kau ro muzik keliru tengen cianik bare payalu ngah show leda, dengan orang ni lihat di jang daru gua tengen lebi me. Takalai kan ni, lini dati muzik liru kan, tengah kebade payalu le. Naga shalai yo, pungpung kan mabu ne le. Muzik liru itu tempu tu jangka kau yang jin melungu lebih mere gua. Kau yang jin melungu tu cuma biar me. Adun angin, abian angin, yeran nasui cahaya ti, yara bidara. Biro liru itu tu cipta bi, liru itu tu kau cipta angle, alun ni le desuwe gua. Jono ang odah bi, he? Kau yang jin melungu muzik liru itu sah dimu lu hula. Siapa melakwa? Mereka le dua bulan ni biang babi. Kau yang jika ngaruh mesir sihir ente mabeh gua. Amin mendo yang semua boleh siaroga kumbi bida. Nabi memeh senjata jiwa. Kau yang jika dembelu digelir kaji kagui lakbe jira pada yang mana ngale dulu kau kaji kagui denda meluru bule. Kau yang jika dembelu lau ngaruh tetah mabeh. Kecara, toja kau yang jila rome. Eri lo, he, tengaran jiru, kau ni aku ni, tengaran leru di gula jazam. Saya le tinjau ini zaga asal ni, dengan orang lehu kado, muzik lemia jenaruh si labi labai gaya ni di. Saya tinjau uga, minur le pungpung jangka kuyenji melungu di lah. Dengan orang lemia ga alu ye tiga di, di bade, pungpung jangku dua ye, jenaruh gu beji lo cuy bade. Cuma gu le, cuyuk lelu bi de, jenaruh gu le. Ke doja baru, eri kau yang jika minum gu sah dem beli me, eri lo kau yang jika dem beli aku siaru riga dem beli alu debo tabi. Tinjau ui zaga mesungin pun, dengan orang lemia ga biar cunzua pun, wigne ohil laja bi. Dengan orang jika coba cunoru tanji labi, siap siap, cunoru gu le kau yang jika tingkai ba, siap le gu buat denda makangbu, kena kena aje kaya de. Jenaruh jangan ini terus terus dalam mampuka yang pipi pipi jenaruh na lain jenaruh kau yang wedongga kau yang jin melon ni adu adu nega di de duga nyanyi so jenaruh kau tengah adu mungsi jauh kuku cuy de biar nampi biar ji sedo kau tempe de biar tegau na be eri lo duga orang lu agong lu duga kain la biar om damyo bayam le mampuye. Minga kau yang jika jumpa bi lelaga kausai biunu deh juadur esii domlu mahula. Bayabu kau yang jika nyama zada yara minga English ane dincha dimbiam. Mampu ka biungsi bi lusin kau yang jika melon di dengan ku legero tongliya. Wei yang jika seku nalu acha ka dinjeng do endrepin jumpa tu juala di.
江头江南面个六百里，没得一来家比。明喇叭高音机，湖这边的六十来家都看高音机，没弄个英雄作品。这哈哈也来人，来个了土语，对他说我用了到对岸几个十万个的皮车来个，对岸奥马北极老多几个鸟比来比闹。明老婆北极老多阿有哪个的？阿是嘛，对面都对个白追嘛，白都对对嘛来黑。等下让你面个。为何我这个个人资产比大家来着的？他讲那个苗家园期间，并且穆大人将利润收到云南银行嘛，穆大人家虽然内有将楼大这样呢，穆就将二级得把叔叔帮东阳呢得把的要不要选选三个等人，把他们阿三三百块钱个拆单给家的 ？OK 吧，怎么样？下土水安逸。你莫当他妈在文革面说的三个，阿班朝那边说了，怕别真是别给他们批判的怎么样？今年度阿兄弟来把拿钱看啥别给他做了，记住面子点下话的怎么样？今年度阿罗阿班可能嘛将来送对家话就怎么样？阿罗加码别跟家话的，今年后面他妈怎么样？